ချို့အချိန်တွေမှာငါဘာဖြစ်နေလဲဆိုရက်မိခွန်းနေထက်အခုလက်ရှိဖြစ်နေတဲ့ experience တွေကိုပဲထိုင်ကြည့်နေတော့မယ်ဆိုတဲ့ state ကပိုပြီးအေးချမ်းပါတယ်အတိတ်ဆိုတာကလည်းပြီးဆုံးသွားပြီအနာဂတ်ဆိုတာကလည်းမရောက်လာသေးဘူးအဲ့ဒီအတွက်ကြောင့်မလို့ကြောက်စရာလည်းမရှိသလိုစိုးရိမ်ပူပန်စရာလည်းမလိုအပ်သေးဘူးတကယ်တော့ body က reaction ပေးတာတွေ mind က level တက်တာတွေ emotion အားလုံးကလည်း just flow တစ်ခုလိုပါပဲလာလဲလာပေါ့သွားလဲသွားပေါ့အဲ့ဒီလိုမျိုး resistance ရော့ကျသွားတဲ့အချိန်ကစပြီးကိုယ့်ရဲ့စိတ်ကပေါ်ပါလာလိမ့်မယ်အဲ့ဒီလိုမျိုးအချိန်မှာအတ္တဆိုတဲ့အရာတွေကလည်းတိတ်သွားလိမ့်မယ်ဘာကြံခဲ့မလဲဆိုရင်အခုလက်ရှိရှိနေတဲ့ moment လေးတစ်ခုနဲ့အေးချမ်းမှုတစ်ခုပါပဲအဲ့ဒီလိုအရာတွေကိုခံစားနားလည်သွားတဲ့အချိန်ကစပြီးဘဝဆိုတာတင်ထင်သလားမပင်ပန်းပါဘူး